ဆီယမ်ဘန်တာချူရဲ့မြေတုံးလို့မြို့တုံးမှာဆိုစာအုပ်ထဲကဘောချုပ်ကြီးတယောက်သူ့သားနဲ့သူ့တရားဤဆောင်ပါတို့လေးကိုဖတ်ရှုခွင့်ပြုပါရင်ဆီယမ်ဘန်တာချူနဲ့တကွာသက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါတယ်ရှင်မြန်မာစကားမှာစင်စည်း၍မြင့်ရန်ဆိုသည့်စကားရှိပါသည်။ဒါတို့သမီးတို့အပေါ်မိဘတို့ကထားရှိအပ်သည့်မေတ္တာနှင့်ဆန္ဒဟုခောက်ချက်ချနိုင်ပါသည်။ကို့သားကို့သမီးကစင်ကြီးပေါ်တက်၍စီကမြင်းများကလည်းဝင်းရံ၍ထားရသည့်ဘဝအနေထားဟုဆိုကြဲကတမ်းမှန်နေထားမျိုးမဟုတ်ကြောင်းထင်ရပါသည်။ဩဇာအာဏာရာထူးချိန်ဝါထိတ်တန့်တဲကဟုပေါ်လွင်နေပါသည်။ဟောကိုယ်သားကိုယ်သမီးကိုစင်နှင်း၍မြင့်ကဲ့သည့်ဘဝအနေထားမျိုးသို့မကြောက်ရွံ့စေလိုပဲဝင့်ကြွားဆွင့်ကားစေလိုသည့်မိဘတို့၏တောင်းတမှုများဖုံးကြည့်ပါစေသက်ရှိပါစေဥစ္စာရနာပေါ်ကျွဲပါပါစေပညာတတ်ပါစေအန္တရာယ်ခံသင့်ကင်းငိမ့်ပါစေစသည်ဖြင့်ပေးလိုက်ရသည့်စုများသို့တော်တကယ်တမ်းကဖြင့်လူဘဝဇက်ကွက်ဇက်လန်များကမိဘတို့တောင်းတသည့်အတိုင်းလွယ်ကူလာသည့်ပြေပြေလချောမောလကြည်နူးစရာတီဖြင့်ပြည့်နေနေလာသည်မဟုတ်ပါအာနေချက်များကြောက်ရွံ့စိတ်များအရှုံးများအနိုင်များပြန်မစင်းစားခြင်းသည့်အတိတ်များလှမ်းမြော်တိုင်းမောရသည့်အနာဂတ်များတပင်တင်းထားရသည့်မျက်နှာများလွတ်လပ်ပေါ်ပါသည့်ရီမောမှုများစသည်ဖြင့်ပြင်ဆက်လက်ဆန်သောဇက်အိမ်ကြီးဖြင့်ပြည့်နှံ့နေသည့်ကာလစဉ်ကြီးသာဖြစ်ပါသည်ဘောင်မုတ်ကိုမြည်သည့်ဖန်နိုင်ထောပတ်တုတ်ထားကြောင်းသိသလိုလူဘဝ၏ကောင်းဖက်ချမ်းတွေကြီးရွေးယူနေ၍အမြဲရတတ်သည်မျိုးမဟုတ်ပါ။တို့ပြည်ရာကိုသားကိုသမီးပေါ်စင်စည်း၍မြင့်ရန်နေသည့်အခြေအနေကိုကြီးမျောလင့်တောင့်တမနေပဲစင်နှင်း၍မြင့်ကန်ခဲ့သောဟူသည့်အခြေအနေကိုလည်းထက်တွက်ခါအစိုးကိုရောကောင်းကိုရောလက်ခံလျက်ရင်းကိုမိတို့ကြော်ဖြတ်မလဲဆိုသည့်စိတ်ခွန်အားမျိုးရှိစေရန်တောင့်တသည်ကပို၍လက်တွေ့ဆံပါသည်။တက်ကြံဟုလူတို့လွယ်လွယ်ခေါ်နေကြသည့်အောင်မြင်တိုးတက်ကြီးပွားရေးလမ်းညွန်စာအုပ်များနှင့်ပတ်သက်၍မိတ်ဆွေဟာသဆိုင်စရာတူအတော်အထည်ပြောသည့်စကားတခုကိုမှတ်ရမိပါသည်သူကတက်ချမ်းကအရေးမကြီးဘူးတဲ့ကြချမ်းကအရေးကြီးတာတဲ့သူကကြချမ်းရေးမလို့တဲ့ဩရေရွှင်ပွဲစကားဟုဆိုတော့လည်းအထိပဲကတာသွားလိုက်ပါပြီအောင်မြင်အောင်မီတို့လုံးမလဲဆိုသည်ကအရေးပါတကယ်သူကြရှုံးတော့မိတို့ရင်ဆိုင်ရမည်နီးဆိုသည်ကလည်းလူဘွားတိုင်းအေးပါပါလေတဲ့။ဘယ်ကြောင့်ဆိုသောလူတိုင်းကြရှုံးတတ်ရဖြစ်ပါလေတဲ့။ထို့ကြောင့်ကြချမ်းကအေးပါပါလေတဲ့။တို့ဖြစ်ရာသားသမီးတို့ကိုအောင်ပွဲအတွက်မျောလင့်လမ်းညွှန်ထားရန်လိုအပ်တဲ့ကဲ့သို့ရှုံးပွဲအတွက်လည်းလမ်းပြရန်လိုအပ်ပါသည်။ကိုသားကိုကိုယ်ဆန္ဒရှိရာမျောလင့်ရာသွန်သင်ဆုံးမရာ၌အမတ်တရားဖြစ်စရာကောင်းသည့်ဗိုလ်ချုပ်ကြီးတယောက်ရှိပါသည်။Douglas MacArthur ဒုတိယကမ္ဘာစစ်အတွင်းက Pacific စစ်မျက်နှာမှာလက်စွမ်းပြတိုက်ပွဲဝင်ခဲ့ပြီးတော့1930နှစ်လွန်ကာလများတွေကတော့ American တပ်မတော်ကြီးကာကွယ်ရေးဦးစီးချုပ်ဖြစ်ခဲ့သူ1880 January လ26ရက်ဖွာ1964 April လ5ရက်အနိစ္စရောက်သူ MacArthur မှာကသားတယောက်ရှိပါသည် Arthur MacArthur ပထမဇနီးจิงแมกอาตาเนยาติตาบอจุจิแมกอาตากาโทต้าโกยีเยกาเยติสาตะซองมาอลนทินชาบาติสิทธิรอตูอิตาตั่วสุตองเนอโซจาเพรียร์ฟอร์ฮิซันฮูดีซาเมียนมาซายีเสียติติโดโทซาโกบาดาเปลี่ยนจาคาวนุพรปยาจาเวพันยีลุจาเนดอตอโกลูติมยาติสุตองซากะลีตะซองเลဖြစ်ပါติตูอิตาโกตูเหมี่ยวลิ่นบงกาကျွန်တော်တို့အများစုနဲ့တိတ်မတူစင်စည်းတာတို့မြည်ရတာတို့ပပါ Bear be a son O Lord who will be strong enough to know when he is weak we ရင်းကိုဆရာကြီးတက်တို့ဘာသာပြန်ဆိုထားပုံကထိမိတိကျလာပါပြီ O ရှင်အင်အားနည်းသည့်ကအင်အားနည်းမှန်သိနိုင်လောက်သောစွမ်းအားရှိသည်သာတဲ့ဒါကိုထိုသားမျိုးလုပ်ပေးပါဟုဘုရားသခင်ကိုတောင်းဆိုနေခြင်းဖြစ်ပါသည်ကို့မှာအင်အားနည်းသည့်အခါနည်းမှန်သိရလိမ့်မယ်ကို့အနေထားကိုအမှန်တိုင်းမမြင်ပဲကြမ်းကြမ်းပြောရရင်ဖိကောင်းချက်သည့်သားမျိုးမပေးပါနဲ့အတိခံပြီးနားထောင်ပေးပါနော်
brave enough to face himself when he is afraid. One who will be proud and banny in honest defeat, humble and tender in victory. Yingu Xiaji Tatu Gala Lapa Pata Pian Pivati. Chaudi Ka Mimi Gogo Mimi. Yin Sanye Tota. Yuda Swa Shonen Yarin Kong Yu Yue. Umjo Tota. Aungna Yarin Ning Cha Yue. Nunyan Teng Mui Tota. And on Nimo Menta Mipoya. Lena Gai Sibu Jo Tiao Yi. Luji Lugao Sandi. Mialin Tang Tamu. Luzo Dima. ရှမ်ပန်ရံကကြောက်စရာနဲ့ရင်ဆိုင်ရတဲ့လေတဲ့ထိုကရင်ဆိုင်ရသည့်တားတဲ့ရိုးရိုးသားသားနဲ့ရှင်ပြရင်ရှုံးနေသည့်ကဂျိုးသားမှုအတွက်ဂုံယူရန်နဲ့ဦးမကျွတ်တော်တားတဲ့ကိုကအောင်ပွဲစဉ်သည့်ခါတွင်လည်းငါလိုက်မိဟုပဝင်ကြွမသွားပဲနိမ့်နိမ့်ချာချာဖြင့်နူးညံ့သည့်တားတဲ့ထိုပြင်တားကိုလွယ်တော်လန်းကိုမပေးဘူးခက်တော်လန်းကိုပေးဖို့စသည်ဖြင့်လည်းဆုတောင်းပါသေးသည် မိမိကိုယ်ကိုစိုးပိုးတော်တာအတိတ်ကိုမမေ့တော်တာဖြစ်စေရန်တို့ကလည်းဘိုးချုပ်ကြီးမက်အာသာဤစုတောင်းမှာပါဝင်ပါသေး၏သူသားအတွက်သူမျှော်လင့်ချက်သူဆန္ဒသူစုတောင်းတို့ကလက်တွေ့ကြလိုက်တာကျွန်တော်တို့လိုဂရီဘာဖနက်စီရွှေဒီဆောင်မျှော်လင့်ချက်မဟုတ်ထောင်ကိုရီးယားရုပ်မြင်သံကြားအစီအစဉ်၌သူတို့စီကအနာမကျော်နုပညာရှင်တို့သူတို့၏ရင်သွေးများကိုနိုင်ငံတော်ဝန်ရှိခြေခံလူဒန်းစားတို့အနေထားရာ ခြေလက်တော်ရများစီသို့ခေါ်ဆောင်သွားပြီးခြေခံလူတို့၏ဘဝကိုမြေကြီးဆန်ဆန်နေထိုင်ကြရပုံများကြားသို့တသားတဲ့နေထိုင်ခိုင်းကစိတ်ကိုလေးကျင့်ပေးပုံများသည်မိဘကောင်းတို့၏ပြုပြင်မှုပင်ဖြစ်ပါသည်ငါတို့ကလူတိုင်းလူတိုင်းချင်းမြင့်မြတ်တဲကွာတမိတို့သားတို့ရဲ့ဆိုသောတုန်သင်မှုအောက်ကလွတ်ထပ်သွားနိုင်သူများပင်ဖြစ်ပါသည်အမေရိကန်ဘိုလ်ချုပ်ကြီးတယောက်၏တားကိုလူသားဆန်စေမှုတရားများပင် ဟုတ်ပါလားဆရာတက်တို့အမှတ်ရလည်းရဲ့2018ခုနှစ်ဖေဖော်ဝါရီလတော့17 News Channel မှာနောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျမတူတာပါ